ပရိသတ်များအားလုံးပဲမင်္ဂလာပါဘီယာဝါစာကနေပြီးတော့ကြိုဆိုလိုက်ပါတယ်မကြခင်မှာ2025ခုနှစ်ကိုကျွန်တော်တို့ဖြတ်သန်းပြီးတော့2026ခုနှစ်ကိုကျွန်တော်တို့ကူးပြောင်းအောင်ပါတော့မယ်ကျွန်တော်မိတ်ဆွေတွေလည်း2025ခုနှစ်တစ်နှစ်တာကာလကိုတစ်နှစ်လုံးတစ်လချင်းတစ်လတစ်နေ့ချင်းတစ်နေ့တရက်ချင်းတရက်ဖြတ်သန်းပြီးတော့ပင်ပန်းနေကြပြီလို့ကျွန်တော်ထင်ပါတယ်ခင်ဗျာကျွန်တော်တို့ဘလို့ပဲပင်ပန်းဘလို့ပဲစိတ်ဓာတ်တွေကြဘလို့ပဲဝမ်းသာခဲ့ကျွန်တော်တို့တစ်နှစ်တာအချိန်ကိုတော့ကျွန်တော်တို့ဖြတ်သန်းခဲ့လို့ပြီးပါပြီလာမယ့်နှစ်တွေကိုလည်းကျွန်တော်တို့ဆက်ပြီးတော့ဖြတ်သန်းအောင်ပါအဲ့တော့ကျွန်တော်နဲ့အတူတူဗီဒီယိုလေးတစ်ပုဒ်အတူတူကြည့်လိုက်ကြအောင် The most pleasing 5-lettered word. Come on. Sorry, is it most pleasing? I don't think so. You say sorry, just bend kar raha hai. Sorry, sir. Not at all pleasing. The most pleasing 5-lettered word. Money. Most pleasing income tax भरना पड़ता है ना तब पता लगता है most pleasing है क्या. हाँ जी. Smile. Thank you, ladies and gentlemen. The most pleasing 5-lettered word. Smile. It increases your face value. There'll always be a reason to cry. We don't laugh on the same joke again. Why do we cry on the same problem again? Huh? It depends on you whether you want to smile or cry tears. I remember following one slide that someone sent me. When followed in life, I guarantee you, life will be different. Do you have a problem in life? No? Then why worry? Do you have a problem in life? Yes? Can you do something about it? Yes? Then why worry? Do you have a problem in life? Yes? Can you do something about it? No? Then why worry? Isn't it? Isn't it? Why worry? Why are we constantly bogging our minds down with anxiety that is just absolutely not allowing us to have peace of mind? While you're sitting here, someone may be plotting against you. You don't know. While you're sitting here, someone may be backbiting and sending a wrong email against you. You have control over it? Control over one thing. To smile.ဒီဗီဒီယိုလေးထဲမှာပါတဲ့အတိုင်းပဲကျွန်တော်တို့မှာအင်မတန်တန်ဖိုးရှိတဲ့အရာလေးတစ်ခုကျွန်တော်တို့မှာကိုယ်ပိုင်ရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ရဲ့အပြုံးပါကျွန်တော်တို့တနစ်တာဖြတ်သန်းမှုမှာပင်ပန်းမှုတွေရှိခဲ့ပါတယ်တောကတွေရှိခဲ့တယ်စိတ်ဖိစီးမှုတွေစိတ်ဓာတ်ကျစရာတွေရှိခဲ့ပါတယ်ကျွန်တော်တို့တခါလေမှာကျွန်တော်တို့ဒီလိုဖြတ်သန်းနဲ့မေ့နေခဲ့တာကဘာလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ပြုံးမှုမေ့ခဲ့တာများကေဇော်ရဲ့ကြပြလေးတစ်ပုဒ်လိုပဲလောကဓာတ်ကအတုအဆိတ်များတဲ့အခါကျွန်တော်တို့ဟာကိုချော့မြူဖို့လဲလိုအပ်ပါတယ်အဲ့တော့လာမယ့်နှစ်တွေအချိန်ကာလအပိုင်းခြားတွေကိုကျွန်တော်တို့ဖြတ်သန်းခြင်းမဖြတ်သန်းခြင်းဖြတ်သန်းအောင်ပါဒီအချိန်တွင်းမှာတော့တခါလေကြာရင်ကိုလက်လျှော့ခြင်းစိတ်ကိုအရှုံးပေးခြင်းစိတ်တွေပေါ်လာတဲ့အခါကျွန်တော်တို့ကိုတတိပြန်ပေးဖို့လိုပါတယ်ကျွန်တော်တို့ကိုယ့်ရဲ့စိတ်ကိုချော့မြူဖို့လိုပါတယ်ကျွန်တော်တို့အပြုံးတွေကိုကျွန်တော်တို့နှိုးဆော်ဖို့လိုပါတယ်ခင်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်သာအတုံးမကြဘူးအဖြစ်မရှိဘူးဆိုပြီးတော့ကျွန်တော်တို့အဖြစ်တွေတင်နေတာကျွန်တော်တို့ကိုအဖြစ်မတင်မဲ့လူတွေကျွန်တော်တို့ဘက်မှာရှိနေပေးမဲ့သူတွေအများကြီးပါအဲ့ဒါကတော့ကျွန်တော်တို့ရဲ့မိသားစုတွေမိတ်ဆွေတွေတငယ်ချင်းတွေကျွန်တော်တို့လဲကြမှာကိုမမြင်ခြင်းနဲ့ကျွန်တော်တို့လဲကြမှာကိုမကြည့်ရတဲ့သူတွေကျွန်တော်တို့နဲ့အတူတူရှိနေပါတယ်အဲ့တော့ကိုယ့်အတွက်ကြောင့်မဟုတ်ရင်တောင်မှကျွန်တော်တို့တွေဟာသူတို့တွေအတွက်ဆိုတဲ့စိတ်မျိုးနဲ့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ပြန်လဲပြီးတော့အားပေးဖို့လိုပါတယ်အားမွေးဖို့လိုပါတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံး2026ခုနှစ်မှာအပြုံးတွေကိုစီနဲ့ခရီးဆက်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ပြရပါခင်ဗျာ